ကမေဇေးဆောင်မကြီးဒေါက်တာဒေါ်မြင့်မြင့်စိန်ကိုအားလုံးသိကြမှာပါဒေါက်တာဒေါ်မြင့်မြင့်စိန်ကလာမယ့်2020ရွေးကောက်ပွဲမှာ NLD ပါတီကနေဝင်ရောက်ရှင်ပြိုင်မယ်ဆိုတဲ့သတင်းမှားတစ်ပုဒ်ကိုပြောပြပေးကြပါတယ်ဒီလိုရွေးကောက်ပွဲဝင်ပြိုင်မယ်ဆိုပြီးဖြူပြခိုင် Facebook account ပိုင်ရှင်တူကမေလ26ရက်နေ့ကစတင်ရေးသားဖြန့်ဝေခဲ့တာပါသူရေးသားထားတာကတော့ဒေါက်တာဒေါ်မြင့်မြင့်စိန်ဆိုတာ2020ရွေးကောက်ပွဲမှာ NLD ပါတီကရွေးချယ်ခံမဲ့ကိုယ်စားလှယ်လောင်းတူဦးဖြစ်တယ်။ဒါကြောင့်ပြည်သူတွေအထင်ကြီးလေးစားမဲပေးခြင်းအောင်ကိုဗစ်လူနာကိုကယ်တင်ရင်းယောဂကူးစက်ခံလိုက်ရတဲ့ဟီးရိုးသူရဲကောင်းအဖြစ်လှုပ်ဆက်ခင်းတာဆိုပြီးတော့ရေးသားဖြန့်ဝေထားတာပါ။ဒီသတင်းကို like ပေးသူ 3,000 နီးပါးနဲ့ပြန်လည်မျှဝေသူပေါင်း 1,900 ကျော်ရှိခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေါက်တာဒေါ်မြင့်မြင့်စိန်ကသူ့ရဲ့ Facebook account ကနေအခုလိုရေးသားပါတယ်။စိတ်မပူကြပါနဲ့ပါတီနိုင်ငံရေးလုံးဝမလုပ်ပါဘူးဘယ်ပါတီအတွက်မှမဲမဆွဲပါဆိုပြီးတော့မှသူ့ရဲ့ Facebook account မှာပုံမှန်လင်းလင်းပဲရေးသားခဲ့ပါတယ်နောက်ပြီးတော့ကျွန်တော်တို့မစ္စိမအဖွဲ့သားတွေကနေပြီးတော့ဒေါက်တာဒေါ်မြင့်မြင့်စိန်ကိုဆက်သွယ်မေးမြန်းတဲ့အခါမှာတော့အခုလိုပဲသူကပြောပါတယ်ရေးသားခွဲကလာဆိုတော့ဒါခင်ရမှာပေါ့လေဟုတ်ကဲ့ခင်ရတယ်မှာခင်တာပဲဖြစ်ဖြစ်ကမင်းကလောက်တာပဲဖြစ်ဖြစ်ကျွန်မတိတ်ကြောင့်စိတ်မဝင်စားဘူးမစိတ်ဝင်စားဘူးကျွန်မအဲ့ဒီဟာတွေနဲ့ဘာမှမပတ်သက်ဘူးပေါ့လေဆရာဒီဟိုดูดูกองมาลงไปเจ้าพวกตนายลงไปเจ้าพวกเจ้าหน่ายวนนั้นนี่นี่ลงไปだแล้วจนบ้าใส่หมดอ่ะอํานาจดอดอดอมิ่มิ่นเซ็งหาเบปาร์ตี้วนมาไม่หุดโลยุคกอกปวยวนยอกชิงเปียนเมสู่ราก็แลไม่หุดป่าวดอดอดอมิ่มิ่นเซ็งหาปีมื้อซี้อูมาเมซี้เสียหวนตู้ผิดป่าเดตูหาปีมื้อซี้อูมาเบเตซ้งตวาเกเดโควิดลูนาตู้กูคักแคคๆกู้ตายเองโควิด19ยอกากู้เสร็จคันหาราผิดป่าเดဒေါက်တာဇော်မင်းမြင့်စိန်ဟာမြောက်ကလာပါမြို့နယ်ဝေဘာကြီးဆေးအုံမှာဆေးကုသမှုခံယူခဲ့ရပါတယ်။ပြီးခဲ့တဲ့မေလ25ရက်နေ့မှာတော့ဝေဘာကြီးဆေးအုံကနေကိုဗစ်လူနာကင်းစင်သူအဖြစ်ပြန်လည်ဆင်းသက်လာခဲ့ပါတယ်။ဝေဘာကြီးမှာရှိနေစဉ်ရက်တွေအတွင်းမှာပဲနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့ Facebook ကနေတိုက်ရိုက်မေးမြန်းတဲ့စကားဝိုင်းတစ်ခုမှာပါသွားခဲ့ပြီပါတယ်။နောက်တစ်ခါသူ့အကြောင်းကိုသတင်းမီဒီယာတွေကဖော်ပြတာကြောင့်သူဟာထင်ပေါ်ကျော်ကြားလာသူတူဖြစ်ပါတယ်။အခုလိုကာလအတွင်းမှာသတင်းတူသတင်းမားတွေအမြဲထွက်ပေါ်လေးရှိတဲ့အတွက်ချင့်ချိန်ပြီးမှယုံကြဖို့နဲ့ဒီသတင်းဟာလည်းသတင်းမားတာဖြစ်တဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။